ဒေသရှင်ချန်ချန်ရဲ့နေဦးတော်လိုင်းရံမုံငွေဂီတပွဲကိုဩစတြေးလျနိုင်ငံ Brisbane မြို့မှာကျင်းပခဲ့ပါတယ်။မောင်တုသတင်းပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။အဆိုတော့ချန်ချန်ရဲ့နေဦးရံမုံငွေဂီတပွဲကိုဩစတြေးလျရောက်မြန်မာပြည်ပွားတိုင်းသားတွေဩစတြေးလျနိုင်ငံကတာဝန်ရှိသူတွေအများပြားတက်ရောက်အားပေးခဲ့ကြတာပါ။โอเคจม่านูตมา number of Japan got Australia Queensland CRPH NUG support group ye member ဖြစ်ပါတယ်ရှင်ကျမတို့ဒီနေ့ကဟိုอ่ะမချမ်းချမ်းကလာပြီးတော့ဒီ Australia မှာလာပြီးတော့ဒီ music concert လုပ်တယ်เนาะဒီကကြီးနေတွေလက်ပြီးတော့ဒါကျမတို့ဒီ Brisbane မှာဆိုနောက်ဆုံးပါဒီနေ့မှာနောက်ဆုံးဖြစ်ပါတယ်ကျမတို့ထိမှတ်ထားတဲ့အတိုင်းပဲဒီလူတွေတော်တော်များများဟိုလာရောက်ကြပါတယ်ဒါအရင်ကတော့အားရပါတယ်ရှင်ဆိုတော့ဆိုတော့ချမ်းချမ်းရဲ့ရံမုံငွေပွဲကရရှိလာတဲ့ရံမုံငွေတွေကိုနှွေဦးတော်လန်ရင်းနဲ့စစ်ဆောင်ဒုက္ခသည်တွေအတွက်ပေးပို့လူဒန်းသွားမှာပါ။ဒီ fundraising ကရတဲ့ဒီအလှူငွေကိုမြန်မာနိုင်ငံမှာရှိလူတွေအတွက်ကိုကျွန်တော်တို့အလုံးပြန်ပို့မှာဖြစ်ပါတယ်ရှင်။ဆိုတော့ဒီအခုလိုကျွန်တော်တို့ဒီ organize လုပ်ရတဲ့အတွက်လည်းကျွန်တော်တို့အများကြီးဝမ်းသာပုံရိပ်ပါရှင်။ဒါကျွန်တော်ရှင်းတဲ့အကြောင်းကိုပြောပါမယ်တော့။ဒီလိုမျိုးအချင်းရောက်နေတာကြံကြည့်လိုက်မယ်ဆိုတာမိနစ်တာခီးကျွန်တော်တို့ဘေဦးတော်လာဖြတ်တန်းလာတဲ့တော့မှလူလူဟာဘလောက်ချီချီလိုက်လိုက်လဲလဲနဲ့အန်ယူဂျီအစိုးရကိုထောက်ခံကြလဲဆိုတာကိုဒီကနေ့ပွဲမှာလဲသမရာကြီးကိုတာရယ်မိကုန်းပေးခဲ့တာလဲတွေ့မှာပါဒါဟာသမရာကြီးကကျွန်တော်တို့ Queensland တခုတည်းကိုပေးတာမဟုတ်ပါဘူး Australia တိုင်လုံးကိုပေးတဲ့ message ပါအဲ့တော့ဘေဦးတော်လန်ရဲ့နေ့နေ့တာကာလဖြတ်တန်းသွားတဲ့အချိန်ထိလူလူဟာအန်ယူဂျီနဲ့အသားတွေရက်တိကျရှိတယ်ဆိုတာဆိုတော့နံပါတ်1ပြတာပါဒါကြောင့်ဒီနေ့ချမ်းချမ်းပွဲရဲ့ဟိုလာရောက်ဖြိုပြင်မှုဟာဩစတြေးလျတိုက်တိုက်လုံးမှာဒီຫນွေဥတော်လိုင်းကြီးဟာ2023ခုနှစ်ຫນွေဥတော်လိုင်းကြီးဟာအမတန်အရေးကြီးတဲ့ဗမာနိုင်ငံရဲ့အချိုးအခွေတစ်ခုမှာအရေးကြီးတဲ့အခြေဖြစ်တဲ့အတွက်ပြည်တွင်းရံမုံငွေအထောက်ပံ့ဟာကျွန်တော်တို့ဩစတြေးလျတိုက်ကနေရတော့ပတ်မှုပြီးသွားမှာဖြစ်ပါတယ်။အဲ့ဒီရံမုံငွေအားလုံးနဲ့အန်ယူဂျီကလည်းပြည့်စုံတော့ပြီးအန်ယူဂျီကြလိုက်ပေးဖို့သွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ရဲ့ညီညွတ်မှုကျွန်တော်တို့စီယုံမှုပြတဲ့ပွဲဩစတြေးလျတိုက်လုံးမှာညီညွတ်မှုစီယုံမှုပြတဲ့ပွဲလို့ပဲကျွန်တော်နေပြောကြပါရစေခင်ဗျာ။ဩစတြေးလျရောက်မြန်မာပြည်ပွားတိုင်းသားတွေဟာအခုလိုရံမုံငွေပွဲတွေအပြင်ဆရာနာရှင်ပြုတ်ကြရေးဆန္ဒပြပွဲတွေကိုလည်းပြုလုပ်နေကြပါတယ်ခင်ဗျာကျွန်တော်မောင်တူပါ